အားလုံးပဲမင်္ဂလာပါကျွန်တော်ခုမြောက်ပေးချင်တာကျွန်တော် Google Playstore မှာပေါ့နော်Google Playstore account ရဲ့ country ကိုဘယ်လိုပြောင်းအောင်မလဲဆိုတာကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် Google Playstore ထဲကိုဝင်လိုက်မယ်ကျွန်တော်ဒီ Google Playstore account country and region ကိုမပြောင်းခင်မှာကျွန်တော်ကိုယ့်ရဲ့ region ဘယ်ကိုရောက်နေလဲဆိုတာကိုအရင်ဆုံးစစ်ဆေးပြပါမယ် Okay ကျွန်တော်ကတော့ account profile ကိုနှိပ်လိုက်မယ်account profile ကိုနှိပ်လိုက်မယ်ပြီးပြီဆိုရင်တော့ကျွန်တော်ဒီဘယ်ကိုနှိပ်ရမလဲဆိုတော့ကျွန်တော်ဒီအောက်က setting ဆိုတာလေးကိုရှိရပေါ့နော်အဲ့ setting ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါပြီးပြီဆိုရင်ဘောလုံးမှာ general ဆိုတာရှိပါတယ်အဲ့ထဲကိုတစ်ချက်ဝင်မယ်ပေါ့နော်ဝင်ပြီးပြီဆိုရင်ကျွန်တော် account and device preference ဆိုတာရှိရအဲ့ထဲကိုဝင်လိုက်မယ်ဆိုရင်ကျွန်တော်တို့လက်ရှိ account ရဲ့ region ကိုပေါ်မယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ Japan region ဖြစ်နေတယ်Okay Japan region ဖြစ်နေတယ်ပေါ့နော်ကျွန်တော်ကတော့ Japan region ဖြစ်နေတယ် Okay အဲ့တော့ Japan region ဖြစ်နေရဆိုတော့ကျွန်တော် Japan နိုင်ငံမှာခွင့်ပြုထားတဲ့ software တွေကို download ဆွဲလို့အဆင်ပြေမယ်ပေါ့နော်ရမယ်ကိုကအခြားနိုင်ငံဟာ download ဆွဲချင်တာမျိုးဆိုတော့အခြားနိုင်ငံ region ကိုပြောင်းပေးရတယ်ကိုကမြန်မာနိုင်ငံ region ဖြစ်နေတယ်ဥပမာ US က application ကို download ဆွဲချင်တယ်ဆိုတော့ US region United States country ကိုထည့်ပေးရမယ်ပေါ့နော်။ Okay ကျွန်တော်ရဲ့ account ရဲ့လက်ရှိ country ရဲ့ Japan ဖြစ်နေတယ် Japan ဖြစ်နေဆိုတော့ကျွန်တော်ကတော့နမူနာပြမှာဖြစ်တယ်ဆိုတော့ကျွန်တော် US region ကိုပဲပြောင်းပြလိုက်မယ်ပေါ့နော်။ US region ကိုပဲပြောင်းပြလိုက်မယ်။ကျွန်တော် download ဆွဲတာတွေဘာတွေတော့မပြတော့ဘူးပေါ့နော်ကျွန်တော်ဒီမှာလက်တွေ့ဒီမှာကိုကကျွန်တော်ဒီ Japan စာရင်းနဲ့ဖြစ်နေတယ်ပေါ့နော်။ပါဘူးပြန်မှလည်းခံစရာမလိုဘူး။ Okay ကျွန်တော်ဒီနီလန်းလေးကိုတုံးပြီးတော့ဆိုလို့ရှိရင်ကျွန်တော်ဒီအခုcountry ပြောင်းပြီးတော့တုံးတဲ့နီလန်းနဲ့ဆိုရင်ကျွန်တော်ဒီကိုယ်နိုင်ငံမှာမရတဲ့application တွေဆိုလို့ရှိရင်လည်းအခုလိုမျိုး country ပြောင်းပြီးတော့ download ဆွဲလို့အဆင်ပြေတယ်ပေါ့နော်အခုနောက်ပိုင်းမှာဆိုရင်ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့ဆိုရင်ဘာလို့လိုအပ်လာလဲဆိုတော့ကျွန်တော်ဒီ TikTok live download ဆွဲတဲ့နေရာတွေမှာနောက်တစ်ခါ review download ဆွဲတဲ့နေရာတွေမှာဆိုရင်မြန်မာနိုင်ငံတိုင်းဆိုရင်မရဘူးအဲ့ဒါမျိုးဆိုရင်ရော VPN တွေခံတုံးလိုက်ရတယ်ပေါ့နော်တို့ပေမဲ့လည်းတချို့ account တွေမှာကျွန်တော်ဒီ VPN ခံတုံးပေမဲ့လည်း region ကပြောင်းမသွားတဲ့အတွက်ကျွန်တော်တို့ရှာလို့မတွေ့ရတွေ download ဆွဲလို့အဆင်မပြေတာတွေရှိရပေါ့နော်အဲ့လိုလူတွေဆိုတော့အခုနီလန်လေးတိုင်းလောက်ကြည့်လို့ရှိရင်ရပါတယ်Okay အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ပြောလိုက်မယ်နော်ကြောဒီနိုင်ငံပြောင်းတာကိုဆက်ပြီးတော့လုပ်ပါမယ်ပထမပြောခဲ့တဲ့အတိုင်းပဲကျွန်တော်account profile ပုံကိုတစ်ချက်နှိပ်လိုက် Okay profile ပုံကိုတစ်ချက်နှိပ်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်ဒီမှာကျွန်တော်ပေးမှ subscription ဆိုတာရှိရဲအဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးပြီဆိုရင်ကျွန်တော်ဒီပေးမှ method ကိုနှိပ်လိုက်ပါနော် Okay ပေးမှ method ကိုနှိပ်လိုက်တယ်ဆိုရင်ကျွန်တော်ကတော့ဒီမှာကိုရီးယား Japan region ကိုရောက်နေတဲ့အတွက်ကျွန်တော်ဒီ Japan နိုင်ငံမှာခွင့်ပြုထားတယ်ကျွန်တော်ပေးမှ method တွေပေါ်တယ်ပေါ့နော်ကိုကမြန်မာနိုင်ငံမှာရောက်နေရဆိုလို့ရှိရင်တော့ကျွန်တော်တို့ဒီcredit or debit card ပဲထည့်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့အခုကတော့ကျွန်တော်တို့ဒီမှာJapan region ဖြစ်နေတယ်ပေါ့နော် Japan region ဖြစ်နေတဲ့အတွက် Japan နိုင်ငံမှာခွင့်ပြုထားတဲ့ဟာတွေကိုပြပေးတယ်အဲ့တော့ကျွန်တော်တို့အခုက region ပြောင်းမယ် country ပြောင်းမှာဖြစ်တဲ့အတွက်ကျွန်တော်ဆက်ပြီးတော့သွားအောင်ပေါ့နော်အောက်ဆုံးက mobile payment setting ဆိုတာကိုတစ်ချက်နှိပ်လိုက်ပါဟုတ်ကဲ့အဲ့ကောင်နှိပ်လိုက်လို့ဆိုတော့ကျွန်တော် browser တစ်ခုကိုရေးခိုင်းမယ်ပေါ့နော်ကျွန်တော်ကတော့ Google Chrome သုံးနေကြဖြစ်တဲ့အတွက် Google Chrome ကိုရေးလိုက်မယ်ဟုတ်ကဲ့ဒါဆိုတော့ Google Chrome ထဲကိုရောက်သွားပြီဟုတ်ကဲ့ Google Chrome ထဲကိုရောက်သွားပြီဆိုရင်အခုလိုမျိုးတွေ့ရမယ်ပေါ့နော်တွေ့ရပြီဆိုရင်ဘာလုပ်ရမလဲဆိုတော့ကျွန်တော်ဒီ menu လေးနှိပ်လိုက်ရမယ်ဒီဘောကမြင်းလေး၃ရောက်ပေါ့နော်အဲ့ menu လေးကိုတစ်ချက်နှိပ်လိုက်โอเคနှိပ်ပြီးပြီဆိုရင်ဘာဆက်နေရမလဲ setting ကိုဆက်နေရမယ်โอเคအဲ့ setting ကိုနှိပ်လိုက်မယ်ဟို setting ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်ကိုရောက်တော့မလဲဆိုတော့အခုဒီနေရာပေါ့နော်ကျွန်တော်ဒီ payment profile for Google Pay ဆိုတဲ့နေရာကိုရောက်တော့မှာဖြစ်ပါတယ်အဲ့မှာဆိုရင်ကိုယ့်ရဲ့ region ကကျွန်တော်ဒီနေရာမှာပေါ်မှာပေါ့နော်ကျွန်တော်ဒီနေရာတွေမှာပေါ်မှာဖြစ်တယ်ကျွန်တော်ဆိုရင်ဂျပန်နိုင်ငံကျွန်တော်ဒီမှာဂျပန်လိပ်စာနဲ့ရှိရပေါ့နော်ကိုကပြောင်းမှာဖြစ်တယ်ပြောင်းမှာဆိုတော့ကြတော့ကျွန်တော်ဒီaccount country and region ဆိုတဲ့ PR ခဲတန်းလေးကိုနှိပ်ပြီးတော့ပြောင်းအောင်မှာဖြစ်ပါတယ်။ Okay အဲ့ဒီဥစ္စာမပြောင်းခင်မှာကျွန်တော်တို့ဘာလုပ်ထားရမလဲဆိုတော့ကျွန်တော်ဒီကျွန်တော်တို့ချိန်မဲ့နိုင်ငံရဲ့ address ကိုကြိုတင်ပြီးတော့ကျွန်တော်ဒီရှာထားရမယ်ပေါ့နော်။ကျွန်တော်အခုကကျွန်တော် Japan region ဖြစ်နေရယ်
US region ကိုပြောင်းပြမှာပေါ့နော်အဲ့တော့ US region ရဲ့ address ကိုကျွန်တော်အရင်ဆုံးရှာထားရမယ်ရှာထားမယ်ဆိုတော့ကျွန်တော်ထုံးစံတိုင်းပဲ Google မှာပဲရှာလိုက်မယ် Okay ကျွန်တော်ဒီ Google Chrome နဲ့မှာပဲ new tab ခေါ်လိုက်မယ်နော် Okay new tab ခေါ်ပြီးသွားပြီဆိုရင်ကျွန်တော်ဒီserver မှာကျွန်တော်ရှာခြင်းတဲ့ဟာပေါ့နော်ကျွန်တော်ဆိုရင်ဘာရှာမလဲဆိုတော့ကျွန်တော် US address generator လို့ရိုက်ရှာလိုက်မယ် Okay ဒီမှာကျွန်တော် US address generator လို့ရှာလိုက်အဲ့လိုရှာလိုက်မယ်ဆိုရင်ပေါ်သုံးမှာကျွန်တော်ဒီမှာpage address generator ဆိုတဲ့ site လေးရှိရပါတော့အဲ့ site ထဲကိုတစ်ချက်ဝင်လိုက်တဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ checking လုပ်ဆရာရှိရလုပ်မယ်လုပ်ပြီးပြီဆိုရင်ကျွန်တော် site ထဲကိုရောက်သွားမယ်ပေါ့နော် site ထဲကိုရောက်သွားမယ်ဆိုလို့ရှိရင်သူက US United States ရဲ့ကျွန်တော်တို့လိပ်စာတွေ zip code တွေအကုန်အစုံအလင်ချပေးပါလိမ့်မယ်ကိုကဒီနေရာမှာ copy ကူးပြီးတော့ note ထဲမှာမှတ်ထားရင်လည်းမှတ်ထားမှတ်မထားဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီနေရာမှာတင် copy ကူးပြီးတော့တခါတည်းအချက်လက်ကိုဖြည့်သွားလို့ရတယ်ပေါ့နော်ကျွန်တော်ကတော့ copy ကူးပြီးတော့ notepad တစ်ခုထဲမှာတင်လိုက်မယ် Okay အဲ့တော့ copy ကူးမယ် copy ကူးလိုက်မယ်ကျွန်တော်ကတော့ကို edit တုံးပါတယ် Okay ကို edit ထဲဝင်မယ် page ချမယ်ပေါ့နော် Okay ဒါဆိုရင်တော့ကျွန်တော်တို့လိပ်စာလေးတစ်ခုရသွားပြီပေါ်တော့ street ဆိုတဲ့နေရာတွေကကျွန်တော်တို့ဟိုမှာ address line ဆိုတဲ့နေရာမှာတောင်းအောင်မှာဖြစ်တယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်လိပ်စာလေးကစုကောင်းလုပ်ပြီးသွားပြီရှာလုပ်ပြီးသွားပြီပေါ့နော်ရှာလုပ်ပြီးသွားပြီဆိုရင်ကျွန်တော် Sona လေးရဲ့ setting ကိုပြန်သွားမယ်Sona ကျွန်တော်ဒီ setting ကိုပြန်သွားမယ်ပြန်သွားပြီးတော့ Okay ပါပြန်သွားပြီးတော့ကျွန်တော်တို့က country and region ပြောင်းမှာဖြစ်တဲ့အတွက်ကျွန်တော်ဒီ country and region ရဲ့ပေးရedit ပေါ့နော်ကျွန်တော်ဒီ Karen လေးကိုနှိပ်လိုက်ပြီးပြီဆိုလို့ရှိရင်ဘာဆက်လုပ်ရမလဲဆိုတော့ကျွန်တော်ဒီ create new profile ဆိုတာရှိရပါတော့ create new profile အကောင်တစ်ချက်နှိပ်နှိပ်ပြီးဆိုရင်ကျွန်တော်ဒီနေရာမှာသူက create new profile ဒီပုံဟိုအလုံးမလားလို့မေးတယ်အခုကတော့လုံးမှာဆိုတော့ကျွန်တော် continue ကိုပဲဆက်နှိပ်လိုက်ပါတော့ Okay continue ကိုနှိပ်လိုက်ပြီနှိပ်ပြီးဆိုရင်ကျွန်တော်သူကဘာလုပ်ခိုင်းလဲဆိုတော့နိုင်ငံရေးခိုင်းတယ်နိုင်ငံရေးခိုင်းတယ်ဆိုတဲ့နေရာမှာကိုပြောင်းမဲ့နိုင်ငံရွေးလိုက်ပါတော့United States ဆိုရင် United States ဂျပန်နိုင်ငံဆိုဂျပန်ကိုအဆင်ပြေကိုပြောင်းနေတဲ့ဟာကိုရှာပါတော့ကျန်တဲ့နိုင်ငံတွေလည်းပြောင်းလို့ရပါတယ် Okay ကျွန်တော်ကတော့ US ပြောင်းမှာဖြစ်တဲ့အတွက် US ကိုရှာလိုက်မယ် Okay United States ပေါ့နော်ပြီးပြီဆိုရင်ကျွန်တော်ဒီမှာ continue ကိုနှိပ်ဒီနေရာမှာတစ်ခုရှိတာကနော်ကျွန်တော်ဒီဂျပန်နိုင်ငံတို့ဘာကိုပြောင်းမယ်ဆိုရင်အဲ့ဂျပန်နိုင်ငံနဲ့ပတ်သက်တဲ့address ကိုစောနာလို့ပဲကျွန်တော် US address generator နဲ့ရှာတယ်လို့ပဲသူလည်းဂျပန် address generator ဆိုပြီးတော့ရိုက်ရှာလိုက်ပေါ့နော် Okay ဒါပြီးရင်ကျွန်တော်ဒီမှာနိုင်ငံရေးပြီးဆို continue ကိုဆက်နေမယ် Okay continue ကိုဆက်နေပြီဆိုသူကဘာလုပ်ခိုင်းလဲဆိုတော့ address line 1ဆိုတဲ့နေရာမှာကျွန်တော်ဖြည့်ခိုင်းနေပါတော့ဖြည့်ခိုင်းနေအဲ့နေရာမှာဆိုရင်ကျွန်တော်စောနာလေးက copy ကူးလာတဲ့ဟာထည့်ရမယ်ပေါ့နော် street ဆိုတဲ့နေရာဖြည့်လိုက် Okay ဖြည့်ပြီဆိုရင်ကျွန်တော်ဒီမှာထည့်ပေးလိုက်ပေါ့နော်သူက auto ဖြည့်ပေးပါတယ်ဒါက US ပဲဖြည့်ပြအောင်နော်ကျန်တဲ့နိုင်ငံတွေဆိုတော့ကျွန်တော်ကိုယ့်ဘာသာကိုဖြည့်ရမှာဖြစ်ပါတယ် Okay အားပြီဆိုရင်ကျွန်တော်ဒီ submit ကိုနှိပ်လိုက်submit ကိုနှိပ်လိုက်ပေါ့နော် Okay submit ကိုနှိပ်လိုက်ပြီးပြီဆိုရင်ကျွန်တော် view profile ကိုတစ်ချက်ဆက်နှိပ်မယ်ပေါ့နော် Okay verify လုပ်ခိုင်းတယ် Okay ဒီမှာပေါ့နော်ကျွန်တော် verify မယ်လုပ်ပေးလိုက်ဒီညမှာ password တောင်းရင် password ဖြည့်ပေးလိုက်ပါနော် အခုဆိုရင်တော့ကျွန်တော်ဒီ country တောင်းတာအောင်မြင်သွားပြီကျွန်တော်ဒီမှာ US ဖြစ်သွားပြီပေါ့နော် US ဖြစ်သွားပြီဒါပေမဲ့မပြီးသေးဘူးဘာလို့ဖို့လိုရလဲဆိုတော့ကျွန်တော်ဒီ profile အဟောင်းကိုပိတ်ဖို့လိုရပေါ့နော်ဂျပန်ကျွန်တော်ဆိုရင်ဂျပန်ကိုပိတ်မယ်အဲ့တော့ဂျပန်ကိုတစ်ချက်ထားဂျပန်ကိုတစ်ချက်ထားဒီမှာဂျပန်နော်ဂျပန်ပြီပြီးဆိုကိုကပိတ်မှာဖြစ်တဲ့အတွက်ကျွန်တော်ဘောလုံးတစ်အောင်ဆွဲလိုက်ဆွဲပြီးပြီဆိုရင်ကျွန်တော်ဒီအောက်ဆုံးမှာဒီမှာ close payment profile ဆိုတာရှိပါတယ်အဲ့ကောင်တစ်ချက်နှိပ်လိုက် Okay နှိပ်ပြီးပြီဆိုရင်ကျွန်တော်ဒီမှာpassword တောင်းတယ် password ပေးလိုက် Okay ဒီမှာနော်ဒီနေရာမှာကျွန်တော်တစ်ချက်ရှိရကျွန်တော်ဒီနေရာလေးဟာလေးကိုဒီချာလေးကြည့်ထားပါတခါတည်းမှာကိုကနောက်ဆုံးပြင်လိုက်တဲ့
profile ကိုတွားပြီးတော့ပိတ်မှုဒါတွေပါဖြစ်တတ်တယ်ပေါ့နော် okay ကျွန်တော်ကတော့ Japan region နဲ့ Japan နိုင်ငံက profile ပိတ်မှာဖြစ်တာသိကြတယ်ဒီကြတော့ဘာမှပြောင်းစရာမလိုဘူး okay ပြီးပြီဆိုရင်ကျွန်တော်ဒီအောက်ကတော့မေးခွန်းလေးတစ်ခုကိုဖြည့်ပြီးတော့ကျွန်တော်ဒီအောက်ဆုံးကမေးခွန်းလေးတစ်ခုကိုဖြည့်ပြီးတော့ဆက်သွားရုံပဲပေါ့နော်အဲ့တော့ဒီညမှာဘာဖြည့်လိုက်မလဲဆိုတော့ကျွန်တော်ဒီ I don't know need this profile anymore ဆိုတော့တစ်ချက်ရွေးလိုက်ပြီးပြီဆိုရင် content ကြီးကိုနှိပ်မယ်ပေါ့နော် okay ဒီညမှာတော့ကျွန်တော်ဒီ close payment profile ဆိုတာကိုဆက်နှိပ်လိုက်ပါမယ် okay ဒါဆိုရင်တော့ကျွန်တော်ဒီဟိုလေးကကျွန်တော် country and region ပြောင်းတာအောင်မြင်သွားပြီဆိုတော့ကျွန်တော် Play Store မှာကျွန်တော် Play Store မှာစပြီးတော့သုံးလို့ရပြီပေါ့နော် okay အဲ့တော့ကျွန်တော် Play Store ထဲကိုဝင်လိုက်မယ် Play Store ထဲကိုဝင်မယ် refresh လုပ်မယ် okay ဒီမှာเนาะကျွန်တော်ဒီမှာ United States ဖြစ်သွားပြီ United States ဖြစ်သွားပြီအဲ့ဒါဆိုရင်ကျွန်တော်ဒီUS ကဟာကိုကျွန်တော်download ဆွဲလို့ရပြီပေါ့နော်အခုကတော့ကျွန်တော်ဒီ Japan region က data ကျန်နေတဲ့အတွက်ကျွန်တော်ဒီ Japan စာရင်းနဲ့ဒါမပြောက်လေးပေါ့နော် clear data လောက်လိုက်မယ်အဲ့ဒါဆိုတော့ပျောက်သွားမှာဖြစ်ပါတယ်တကယ်လို့ကျွန်တော်မြန်မာနိုင်ငံ region ဝင်နေရဆိုလို့ရှိရင်လည်းကျွန်တော်ဒီလိုခုလိုမျိုးပြောင်းပြီးတော့ပြန်ဝင်တဲ့ခါတွေမှာဆိုရင်ကျွန်တော်ဒီ clear data လုပ်ပြီးတော့ပြန်ဝင်မှာ okay ဒါဆိုတော့ကျွန်တော် US နဲ့ United States နဲ့ရပါတယ်နော် okay ပါဒီလောက်ဆိုရင်တော့ကျွန်တော်ဒီ video ကြည့်နေတဲ့သူတွေအနေနဲ့ကျွန်တော်ဒီ Google Play Store မှာ country and region ကိုပြောင်းတတ်ကြမယ်လို့မျှော်လင့်ပါတယ်ဒီနီလန်းလေးကအရန်လဲသုံးဝင်နေနော်ဘာလို့လဲဆိုတော့ကျွန်တော်အခုနောက်ပိုင်းဆိုရင်ကျွန်တော်ဒီ TikTok Live Japan region account နဲ့သုံးတဲ့သူတွေပေါ့နော်ပတ်စံရှာတဲ့သူတွေအနေနဲ့ဆိုရင်ကျွန်တော်ဒီ Play Store မှာဒီ TikTok Live ကို download ဆွဲတဲ့နေရာတွေမှာဆိုရင်ဂျပန်နိုင်ငံမှာခွင့်ပြုထားတဲ့application ကိုရှာမတွေ့ရတွေရှိတယ်ကြုံရတတ်တယ်အဲ့ဒါမျိုးဆိုလို့ရှိရင်ကျွန်တော်ဒီအခုလိုမျိုးcountry and region ကို Japan region လေးပြောင်းပြီးတော့download ဆွဲမယ်ဆိုရင်ဘာပူရမ်းမှမလုပ်ဘဲနဲ့ download ဆွဲလို့အဆင်ပြေမယ်ပေါ့နော်တကယ်လို့ဂျပန်နိုင်ငံမှာမဟုတ်ဘဲနဲ့ကျန်တဲ့နိုင်ငံတွေဆွဲမယ်ဆိုလဲဒီနည်းတိုင်းမှာပဲကျန်တဲ့နိုင်ငံတွေရွေးကိုအားရဲ့ address ကိုမှန်မှန်ကန်ကန်ဖြည့်ပြီးတော့ဆက်သွားလိုက်မယ်ဆိုရင်အဆင်ပြေပါတယ် okay အားလုံးပဲအဆင်ပြေကြပါစေ